Ok? Adesso gli entrano lo gas. No, prima di costruire la gamma, in SRM 25. E di canne, però, senti la o blu, già autorare, o se la c'è una piana, va. A poi, ma c'è un highline, ne piace a fare, sai, o lo che è costruito da go, e ne hanno me, ne ne sa, me ruscia. Ok? Costruito da gas, ma in SRM 25. Quando ne hanno lei, non solo, non solo, a pausa, tuare, 1 plus 7 25. 25 ne 1 ne. Se non hai 25 ne 1 ne 1 no, 32 by 25. Se ma 1 by 2 ne ne sale to 16 by 25. Allora Russia lo 4 by 5 ya pare. E insomma, sai tira di 4 by 5 lo 12 la ဖြစ် pare. Da lì ga, con le chema, te lo ga, con le chema piam sa bene, se c'ho lai te ha lì. E la lì c'ho lo, c'ho lo clì di a c'ha c'ho lo pe ya ba. No, c'ho lo no, c'ho lo mi ara, clì di pe c'ho lo ya ba. E lì ca ma tira lì o c'ho lo te pi do, c'ho lo aro tu a te ne, lo te na be no. Hello, we costruiti da di, one plus costruiti da solo, one plus costruiti da quella in a minus 7 by 1 minus 7 by 25, she lay do 18 by 25, nene saro 9 by 25, who shall reka 3 by 5, daga, only saro samena dea de se, exame po di ma choge de sa jau ni o teno a sue to piara. Ovi, pi in bashi rong solo, amane, taun baby, amane de shame, daga ro choro wa, bashi rong solo, only saro de ma, တော်တော်ကြွပါလေအိဇာမဲ့တွဲဖြစ်ပါလေအိဇာမဲ့တွဲကိုရှာတဲ့အခါအမှတ်ပေးမယ်အိဇာမဲ့တွဲသမျက်နာ100နဲ့သမျက်နာ106သမျက်နာ106မှာအိဇာမဲ့တွဲရှိပါတယ်အဲ့ဒီမှာကျွန်တော်တို့ကတောင်းပေးမယ်တောင်းတာ30အနာပေးအမှတ်ပေးမယ် 1.2 အဲ့ဒီခါမှာကျွန်တော်တို့ကဒီပုံစံလေးကိုသုံးပါတယ် explain ညီမချင်း a cos θ ပေါင်း y sin θ y prime ညီမချင်း minus a sin θ plus y cos θ ထဲမှာထည့်လိုက်ရဲ့ a prime နဲ့ y prime ကိုရှာလို့ရပါဟုတ်ပြီကျွန်တော်အဓိကကျ rotate လုပ်မှာ rotate လုပ်မှာဖြစ်တဲ့အတွက် h တွေ y တွေဖြောင်းမှာ h တွေ y တွေနေရာမှာ a prime y prime တွေဝင်မှာအဲ့ဒီခါမှာ h တွေ a prime cos minus y prime sin y တွေ a prime sin ဘောင် y prime cos โอเคဒီပုံစံကြီးတွေကရထားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါထားမှာကျွန်ပါမယ်နောက်တစ်ချက်နံပါတ်8နံပါတ်8ကဘာပြောတော့ general equation of conic ဟုတ်ပြီ general equation of conic ကိုကျွန်တော်တို့ကတော်တော့ကစာမျက်နှာ106မှာ eliminating the x prime y prime tan ဆိုပြီးတော့အဲ့ဒီအောက်မှာတော့ပုံပေးထားပါတယ်စာကြောင်းလေးဒီစာလေးပေါ့နော် a x square plus b x y plus c y square plus d a plus e y plus f ဒီမှာကျ0ဆိုပြီးတော့ general equation ပေးပါတယ်ဟုတ်ပြီ general equation ပေးတယ်ဒါပေမဲ့တုတ်စာတွေ့တဲ့အခါကျတော့ exam 30မှာရော exam 30မှာရော exam 40မှာရောမရေးတော့ဘူးမရတော့ဘဲနဲ့ general equation နဲ့နှိုင်းယှဉ်တယ်လို့ပဲပြောထားတယ်။အဲဒီခါမှာဒီ general equation ဟာကျွန်တော်တို့ကတည်ပြီးသားဖြစ်ရပါမယ်။အဲတော့ပုစာပြည့်တဲ့အခါလိုအပ်ရင်ကျွန်တော်ဒါလေးကိုထည့်ရေးပါ။ကျွန်တော်ကတော့ထည့်ရေးပါမယ်။ဒါပေမဲ့ general equation မှာ x square ရဲ့မြောက်ဘက်ကိန်းက a, xy အတွဲရဲ့မြောက်ဘက်ကိန်းက b, y square ရဲ့မြောက်ဘက်ကိန်းက c, h တစ်ထပ်ရဲ့မြောက်ဘက်ကိန်းက d ဖြစ်ပြီးတော့ y တစ်ထပ်ရဲ့မြောက်ဘက်ကိန်းက e လို့နေတဲ့ကဏ္ဍက f ဟုတ်ပြီအဲ့ဒါပါပဲ။အဲဒါဆိုရင်အဲဒီကောင်နဲ့ပတ်သက်လို့ b square minus 4ac ကိုတွက်လိုက်တဲ့ကတုံးပါ။ဘာလို့တုံးရရတာလို့ဆိုတော့ကျွန်တော်က general equation မှာ general equation အပေါ်ကပြထားတဲ့ number 8မှာပြထားတဲ့ general equation မှာ b square minus 4ac တုံးရဖြစ်ခဲ့ရဲ့အဲ့ဒီကရက်ဘူလာလို့ပြောပါတယ်။နော်အဲ့ဒီကရက်ကပါရာဘူလာ။ဟုတ်ပြီ။အဲ့ဒါဆိုရင်ပါရာဘူလာ b square minus 4ac ကအလွယ်တကူပဲတုံးရနော်အဲ့ဒီကောင်ကတုံးရဖြစ်မဖြစ်ကိုကျွန်တော်တို့အလွယ်တကူစမ်းစစ်နိုင်ပါတယ်။ဘယ်လိုစစ်မှာတော့ဆိုတော့ကျွန်တော်က b square minus 4ac ကို4ac တုံညာကိုကျွန်တော် minus 4ac ကိုတစ်ဖက်ပို့လိုက်တယ် b square ညီမချင်း 4ac အခုရှာလိုက်တော့ဘာရတော့ b ညီမချင်း 2 root of ac အဲ့တော့ကျွန်တော်တို့က a နဲ့ c နဲ့မြှောက်မယ် root ရှာမယ်နင်းနဲ့မြှောက်လို့ b နဲ့ဒူခဲ့ရင် b square minus 4ac ကတုံညာဖြစ်ပါဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ဒါဆိုရင်ကျွန်တော် x square နဲ့ y square ရဲ့မြောက်ဘက်ကိန်းတွေကိုမြှောက်လိုက်ပါဘူးရှာပါနင်းနဲ့မြောက်ပါ hy ရဲ့မြောက်ဘက်ကိန်းနဲ့2b ဆိုရင် b square minus 4ac ကတုံညာဖြစ်ပါမယ်။ဟုတ်ပြီနော်ဒါကပြောလို့ရပါတယ်။ဟုတ်ပြီ။အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ပုံစံတွေကအဲ့လို b square minus 4ac ကအမြဲတစေတုံညာဖြစ်မဲ့ကောင်တွေဖြစ်ပါတယ်။နော်ဒါပေမဲ့ကျွန်တော်ရဲ့ example 30နဲ့ example 40မှာတော့ b square minus 4ac ကတုံညာဆိုပြီးရှင်းတွက်ပြထားပြီးတော့နောက်ကဘာအကြောင်းပြချက်မှမပြောပါဘူး။ဒီစာကြောင်းကြီးတစ်ကြောင်းကိုဒီထဲမှာကတိတိနဲ့ဝင်ရေးသလိုကြီးဖြတ်သွားတယ်အဲ့ဒါဆိုရင်ကျွန်တော်ကဘာလို့သိလဲဆိုတော့အဲ့ဒီစာကြောင်းရဲ့နောက်မှာ the graph is a parabola လို့
ရေးလိုက်ရင်တော့ပိုပြေဆုံးသွားမှာပါဒါကကျွန်တော်အမြင်ပါအဲဂျာနယ်ထဲမှာပုံနှိပ်စာအုပ်ထဲမှာရေးထားတဲ့အိစာသားမပါလို့ကျွန်တော်ကမပြေဆုံးဘူးလို့ပြောတာမဟုတ်ပါဘူးဒါက understood ပါဟုတ်ပြီနော်အဲ့တော့ကျွန်တော်အနေနဲ့ကတော့ကလေးတွေကိုဒါကိုနားလည်တယ်ဆိုတဲ့အကြောင်းပြောဖို့ရအတွက် b square minus policy က၃ညနဲ့ညတိုင်းအဲ့ဒီ graph ဒီ parabola ဆိုတာလေးကိုကျွန်တော်ကသုံးသပ်ခိုင်းပါပါဟုတ်ပြီအဲ့ဒီအကြောင်းလေးကိုကျွန်တော်တို့အဲကျွန်တော်ပုစာလေးစုထားပါတယ်အဲ့ဒီပုစာလေးတွေကိုကြည့်ကြည့်ရအောင်အဲ့ဒီပုစာလေးကိုကျွန်တော်ကဒီပုံစံနဲ့သွားပါဒီပုံစံလေးခုပြထားတဲ့ပုံစံလေးပါနော်ခုပြထားတဲ့ပုံစံလေးနဲ့ကျွန်တော်ကလေ့ကျင့်မှုလုပ်ထားပါတယ်အဲ့ဒါကပါလဲဆိုတော့အခုပေးထားတဲ့ပုံစံပေါ့နော်ဒီမှာဆိုရင်ခုမြင်ရပါလိမ့်မယ် ax² bxy c y² dx ey + f0 အဲ့ဒါရဲ့ဟုတ်ပြီအဲ့ဒီခါမှာကျွန်တော်က general equation ကိုတည်ဆောက်ပါအဲ့တော့ဒီထဲမှာပုံတွေထဲမှာရှိတဲ့ပုံစံတွေကိုကျွန်တော်အကုန်ခေါ်ထားပါတယ်အပေါ်ဆုံးက example 13ဒုတိယ example example 14ပြီးရင် exercise 5ခုပါပါတယ်1 2 3တဲ့နဲ့တော့အလေး၅ဆိုပြီးတော့ဒါပုစ္ဆာ၅ဘုတ် test book ထဲကဟာဒီပထမတမျက်နှာထဲမှာပါအဲ့တော့ကျွန်တော်ကဘာလို့ဖြစ်လာတော့ဆို b square minus 4ac 3ညဖြစ်တာကိုကျွန်တော် check in လုပ်မှာပါဟုတ်ပြီပထမအဦးဆုံးအကြောင်းကိုကြည့်ပါပထမအဦးဆုံးအကြောင်းပထမအဦးဆုံးအကြောင်းမှာ x square ရဲ့မြောက်ဘက်ကိ3နဲ့ y square ရဲ့မြောက်ဘက်ကို1ကိုမြောက်လိုက်ပါ3တက်လီ3 root ရှာတော့ root 3 2နဲ့မြောက်တော့22 3အဲ့ဒါဆိုရင် x y ရဲ့မြောက်ဘက်ကိနဲ့2ပါဖြစ်တဲ့အတွက်တေချာပေါက် b square minus 4ac က3ညဖြစ်မှာပါအဲ့ဒါဆိုဒီကောင်ကြီးကပါရာဘိုလာဖြစ်မှာပါဟုတ်ပြီနော်ဒီနေရာမှာဒီ minus ကိုထည့်မတော့ပါဘူးဘာဖြစ်လို့လဲဆိုတော့ b square လို့ပြောလိုက်တဲ့အခါမှာအဲ့ဒီ minus က automatic flat ဖြစ်သွားမှာမို့လို့အဲ့တော့ဒီနားလေးမှာအပေါင်းရှိရင်အနုတ်ရှိရင်ကိုကျွန်တော်မကြည့်ပါဘူး x square ရဲ့မြောက်ဘက်ကိနဲ့ y square ရဲ့မြောက်ဘက်ကိကိုမြောက်ပါ root ရှာပါနင်းနဲ့မြောက်ပါအဲ့ဒါဆိုရင် x y ရဲ့မြောက်ဘက်ကိ b နဲ့တူခဲ့ရင်3ရဖြစ်ပြီ။ကျန်တဲ့ပုံစံတွေကလည်းအဲ့တိုင်းပဲဖြစ်တော့တွေ့ရပါလိမ့်မယ်။16 9 16 9 144 16 9 144ရူးရှာတော့စနစ်နှင်းနဲ့မြောက်တော့24ဘာဒီမှာ24ဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်လည်းနည်းနည်းချက်လိုက်ပါပြီ။ဟုတ်ပြီ။ပြီးရင်ဘာရှိတော့ဆိုတော့အခုနည်းနည်းဆင်းပါမယ်။တတိယ x square မြောက်ဘက်ကို1y square မြောက်ဘက်က3 1နဲ့3နဲ့မြောက်တော့3 root ရှာတော့ root 3 2နဲ့မြောက်တော့2 root 3အဲ့ဒါဆို b square minus 4ac 3ညဖြစ်ပါမယ် ls ရဲ့ parabola ဟုတ်ပြီနောက်တစ်ခုက9 9ရဲ့60ရဲ့မြောက်တော့16 9 144 root ရှာတော့12 2နဲ့မြောက်တော့24အဲ့တော့ b square minus 4ac 3ညပဲဖြစ်မှာနောက်တစ်ခု a square ရဲ့မြောက်ဘက်က1 y square ရဲ့မြောက်ဘက်က1 1နဲ့1နဲ့မြောက်တော့1 root ရှာတော့လေ1နဲ့နဲ့မြောက်လိုက်တော့နှစ်အဲ့ဒီမှာကျွန်တော်တို့ဒါရပါလေအဲ့ဒါဆိုရင်ဒီကောင်ကလည်းပဲ b square minus 4ac က3ညဖြစ်ပါမယ်။ဟုတ်ပြီ။အဲ့ဒါဆိုရင်ဒီက16နဲ့9နဲ့16 9 144 root ရှာတော့7နှစ်နှစ်နဲ့မြောက်တော့24ဒါ b square minus 4ac 3ညဖြစ်မှာအဲ့ဒါဆို parabola ဖြစ်ပြီ။နောက်တစ်ခါ3နဲ့10နဲ့3နဲ့10နဲ့မြောက်တယ်3 root ရှာတော့ root 3နှစ်နဲ့မြောက်တော့2 root 3သူလည်းပဲ b square minus 4ac က3ညဖြစ်မှာ။အဲ့ဒါဆိုရင်ကျွန်တော်တို့က b square minus 4ac 3ညဖြစ်တဲ့ကိစ္စတွေဟောဒါဒီထဲမှာနေကြည့်လို့ရပါတယ်အဲ့တော့ဒီကောင်ဟာ parabola ဖြစ်မဖြစ်ကိုကျွန်တော်တို့ကအကြမ်းမြင့်သုံးသပ်လို့ရပါတယ်ဟုတ်ပြီဒါကမေးခွန်းကိုကြည့်ပြီးတော့ကျွန်တော်တို့အဲသုံးသပ်နေတာပါအခုဒီနာဘာလို့ဆိုတော့ b square minus 4ac 3ညဖြစ်တဲ့ဟာလေးကိုကျွန်တော်ကအဲ analyze လုပ်ပြတာဟုတ်ပြီနောက်တစ်ခါ cotangent cotangent 2 theta ကိုရှာခြင်းတဲ့အခါ a minus c by b လို့ရေးပါတယ်ဒီနေရာမှာကိုယ်တည်းရဲ့2 theta ကိုရှာလိုက်လို့အပေါင်းကိန်းထွက်ပြီဆိုရင်အပေါင်းထွက်ရင်2 theta ဒီတောင်ရင်းဖြစ်ပါမယ် first quadrant မှာရှိမယ်။ဟုတ်ပြီကိုယ်တည်းရဲ့2 theta ကအနှုတ်ထွက်လာပြီဆိုရင်တော့2 theta ကတောင်ကျယ်ဖြစ်ပါ။အဲ့ဒါက theta ပါတယ်။နောက်တစ်ခုကိုယ်တည်းရဲ့2 theta ကိုရှာလိုက်လို့ root 3လို့1လို့1 by root 3လို့ထွက်လာပြီဆိုရင် 2 theta ဟာ30 45 60နဲ့ဖြစ်ပါမယ်။ဟုတ်ပြီနော်30 45 60နဲ့အဲ့ဒီရပဲသွားပါလိမ့်မယ်အဲ minus ဒီပါလာပြီဆိုရင်တော့30ရဲ့30နဲ့ minus နဲ့ဆိုင်တာဒီ150 45နဲ့ minus နဲ့ဆိုင်တာဒီ second quadrant ဒီ135 60နဲ့ minus ပါလာပြီဆိုရင်တော့ second quadrant 120ဟုတ်ပြီအဲ့ဒီကောင်တွေကိုကျွန်တော်တည်ပြီးသားဖြစ်ရပါအဲ့လိုမရဘူးအဲ့လိုမရဘူးဆိုရင်ပုံဆွဲပြီး cos 2 theta ရှာပါအဲ့ဒါဒီခုကျွန်တော်ရေးလိုက်တဲ့စာသားဒီ example 14ကစာကိုညွှန်းတာပါ example 14မှာအဲ့လို root 3ကို1လို့1 by root 3လို့မရဘဲနဲ့7 by 24ကြီးထွက်လာလေ7 by 24ကြီးလည်းထွက်လာရောကျွန်တော်တို့ကဒါလည်းမသွားတော့ဘဲနဲ့ဘာလို့တုံးဆိုတော့ကျွန်တော်ပုံဆွဲပြီးတော့
cost တူတည်တာကိုရှာတယ် cost တူတည်တာကိုရရဲ့ sin တည်တာနဲ့ cost တည်တာကိုကျွန်တော်တို့ဒီပုံစံလေးတွေနဲ့ရှာလိုက်ရင်ရပါတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်တာရောဆိုတော့အဓိကပုံစံလေးကကျွန်တော်တို့က x ကိုလိုချင်ရင်ဒီစာကြောင်းလေးပါအခုကျွန်တော်ဒီမှာ highlight လုပ်လိုက်ပါမယ်ဒီရလေးဟုတ်ပြီနော် x ကိုလိုချင်ရင် x prime နဲ့ cos နဲ့မြောက်မယ် y prime sin မြောက်တာကိုနှုတ်မယ်အဲ့ဒါ x နေရာမှာအစားသွင်းမဲ့ကောင်ဖြစ်ပါတယ်အဲ့တော့ x ကိုဖြောက်ဖို့ဆိုရင်ကျွန်တော်လက်ထဲမှာ sin နဲ့ cos နဲ့ရှိဖို့လိုပါတယ်ဟုတ်ပြီ sin နဲ့ cos နဲ့ရှိရင်တော့ x prime နေ y prime နေနဲ့တွဲပြီးတော့ x နဲ့ y နေရာမှာအစားသွင်းခြင်းအပြင်h y နေရာပျောက်ကုန်မှာဖြစ်ပါတယ် a prime y prime နေရာအစားထိုးလာမှာဖြစ်ပါတယ်အဲ့ဒါကိုပဲကျွန်တော်တို့က eliminating h prime y prime လို့ပြောတာဖြစ်ပါတယ် remove h and y လို့ပြောတာဖြစ်ပါတယ်ဒါနဲ့ h y တွေကိုဖျောက်ပြီးတော့ h prime y prime တွေထည့်ဖို့ရအတွက်ကျွန်တော်လက်ထက်မှာဘာလို့လုံး sin နဲ့ cos နဲ့လိုပါတယ်အဲ့ဒါဆိုရင် sin နဲ့ cos ကိုရဖို့ရအတွက်ကျွန်တော်တို့ကအဲဘာခေါ်မလဲဆိုတော့ tangent ကို tangent တူတီတာကနေပြီးတော့တီတာကိုဒါလိုက်ရှာခြင်းအပြင်ဖြစ်စေအဲ့နော် sin နဲ့ cos ကိုရဖို့ sin cos ကတီတာတီးမှရတာ ਉਹ အဲ့တော့အဲ့တီတာတီးဖို့ရအတွက်တော့ဒိုတိုင်းရဲ့တူတီတာကနေတီတာကိုဓာတ်လိုက်ရှာခြင်းအဖြစ်ဖြစ်စေတီတာကိုဓာတ်လိုက်မရနိုင်ရင်ဘာလို့တော့ cos တူတီတာကိုရှာပုံဆွဲပြီးတော့မှ sin နဲ့ cos ကိုဆွဲထုတ်တဲ့နည်းနဲ့တွားရမှာဖြစ်ပါတယ်ဟုတ်ပြီဒါကတွားမယ်လမ်းကြောင်းနောက်တစ်ခုကဘာလို့ coefficient of x prime y prime ဟုတ်ပြီဒါကကျွန်တော်ဒီနေ့မှထည့်လိုက်တာပါ line model နဲ့ထဲမှာဒါလေးမပါပါcoefficient x prime y prime ကဘယ်လာလို့ဆိုတော့ကျွန်တော်တို့ဆရာကြီးဆရာကြီးဒေါက်တာအောင်ကျော်ရဲ့နော်တင်ချာဂျာနယ်ကစောင်းပါးတွေကယူထားတာပါဟုတ်ပြီဆရာကြီးဒေါက်တာအောင်ကျော်ရဲ့တင်ချာဂျာနယ်တွေကစောင်းပါးတွေမှာအဲ့ဒီအကြောင်းလေးတွေပါတယ်ဒါလေးတွေကဥစ္စာတွေ့တဲ့အခါလိုလာမှာဖြစ်ပါတယ်ဟုတ်ပြီကျောင်းသားကိုကျွန်တော်အတင်ပေးနိုင်ရင်တော်တယ်ကျောင်းသားကိုတင်ပေးနိုင်ရင်ကျောင်းသားကအလွယ်တကူရမှာဖြစ်ပြီးတော့ကျွန်တော်တို့ကိုယ်တိုင်ကတော့ရထားဖို့လိုပါလိမ့်မယ်ဘာဖြစ်လို့လို့ဆိုတော့ဥစ္စာတွေဘုတ်ကိုဖြည့်ရှင်းတဲ့အခါကျွန်တော်ဆရာတွေကအလုံးစုံသိထားဖို့လိုပါလိမ့်မယ်။ဟုတ်ပြီ။အဲ့တော့တရားလေးက d cos upon e sin theta ဒါတက y prime ရဲ့မြောက်ဘက်ကိန်းကိုလိုချင်ရင် e prime ဖြစ်ပါတယ်။ minus d sin upon e cos ဟုတ်ပြီ။အဲ့ဒါတွေကလည်းကျွန်တော်တို့အပေါ်ကပုံတွေနည်းနဲ့ဗာနဲ့သွားတူလို့ဆိုတော့အပေါ်မှာကျွန်တော်ခုနကပြခဲ့တဲ့တော့ဒီမှာကြည့်လိုက်ပါ။အဲဒီမှာဆိုရင် 7 အမှတ်နဲ့တောင်းပေးပြီးတော့အမှတ်သိရမယ် h prime a go about y sin ဒီမှာကြည့်လိုက်ပါ h prime a go about y sin ဒီမှာဆိုရင်အဲဒီမှာဆိုရင် h coefficient h prime လို့ရင် d cos about e sin ဟုတ်ပြီဒီနေရာမှာဒါ h နဲ့ y ပဲ change သွားပါတယ် h နဲ့ y အစား d နဲ့ e ပဲလာပါတယ် d နဲ့ e ဖြစ်သွားတယ်နောက်ပြီးတော့အဲ့ဒါဆိုရင်ကျွန်တော်ကဒီနံပါတ်ခွန်မှာရှိတော့အမှတ်နဲ့တောင်းပေးပြီးအမှတ်သိရမယ်ဆိုတဲ့အကောင်လေးဟာကျွန်တော်ရဲ့ဒီ rotation axis ထဲမှာလဲသူ့ကိုကျွန်တော် x နေရာမှာ d y နေရာမှာ e လို့ပြောင်းခြင်းအဖြစ်ကျွန်တော်တို့က x' ရဲ့မြောက်ဘက်ကိန်း y' ရဲ့မြောက်ဘက်ကိန်းကိုရှာလို့ရနိုင်ပါလိမ့်မယ်။ဟုတ်ပြီကျွန်တော်တို့စာဘယ်လိုတွက်မလဲ။ဘုဆောင်တွက်တဲ့အခါဘုဆောင်တစ်ပုဒ်လုံးရဲ့အနှစ်ချုပ်ကဒါပါပဲ။ကျွန်တော်မေကွန်ရှိလိမ့်မယ်မေကွန်ကြီးပေးထားပါလိမ့်မယ်။အဲ့ဒီအခြေကနေပြီးတော့x ကိုရဲ့မြောက်ဘက်ကိန်း a a ဆိုရဲ့မြောက်ဘက်ကိန်း b နောက်တစ်ခါ y ဆိုရဲ့မြောက်ဘက်ကိန်း c အဲဒီကောင်ရှာထားမယ်။ဟုတ်ပြီ b square minus 4ac ကိုရှာတဲ့ခုနကျွန်တော်တို့ပုံစံလေးပြောလိုက်တယ်။ x ကိုရဲ့မြောက်ဘက်ကိန်းနဲ့ y ဆိုရဲ့မြောက်ဘက်ကိန်းနဲ့မြောက်မယ် root ရှာမယ်။နင်းနဲ့စားရဲ့ a ဆိုရဲ့မြောက်ဘက်ကိန်းနဲ့တူရမယ်။တူရင် b square minus 4ac တုံရဖြစ်ပြီ။ဖြစ်ကိုဖြစ်မှာနော်တုံရမဖြစ်ဘူးဆိုရင်မှားနေပြီ။ဘာဖြစ်လို့လဲဆိုတော့ပေးထားတဲ့ပုံစံတွေကပါရာဘိုလာတွေဖြစ်ပါတယ်။ပါရာဘိုလာဖြစ်တဲ့အတွက် b square minus 4ac ကတုံညာဖြစ်ကိုဖြစ်ရမယ်။ဒါမှရမယ့်ကရက်ကပါရာဘိုလာဖြစ်ပါပါ။အဲ့ဒါလေးကကျွန်တော်ထည့်လိုက်တာပါ။ဘာဖြစ်လို့လဲဆိုတော့ b square minus 4ac တုံညာဖြစ်ပြီဆိုရင် it is the graph is a parabola လို့ရေးဝင်စာရေးလို့ရပါပြီ။ဟုတ်ပြီနော်။ the graph is a parabola ။ဟုတ်ပြီ။ကျွန်တော်တို့ကပါရာဘိုလာတင်ပြီးတော့ပါရာဘိုလာပုံဆွဲတာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ကဒီတဲ့ပုံမြင့်နဲ့ conic section နဲ့အကုန်လုံးတင်ပြီးဒီလိုဟိုက်ပါဘိုလာတွေကိုစာကြယ်တွေကိုအကုန်တင်ပြီးသွားပြီဆိုရင်ကျွန်တော် channel light လောက်ရပါပြီ။ပုံစံတစ်ပုဒ်ကိုကြည့်လိုက်တာနဲ့ဒီကောင်ကဆဝိုင်းလား elit လားပါရာဘိုလာလားဟိုက်ပါဘိုလာလားဆိုတာပြန်စစ်ရတော့မှာဖြစ်ပါတယ်။အဲဒီခါမှာ b square minus 4ac ကတုံညာဖြစ်ခြင်းအဖြစ်အဲ့ဒီဟာဒီပါရာဘိုလာဖြစ်တယ်ဆိုတာရဲဝန်းစွာပြောလို့ရပါမယ်။နောက်တစ်ချက်ပါရာဘိုလာဖြစ်ရင်ဘာဖြစ်တော့ပါရာဘိုလာဖြစ်ရင် x ဆိုရင်အရောဟာ x ဆိုရင် x နဲ့ y နဲ့ရောနေတဲ့ကောင်ဟာဘယ်တော့မှမပါဘူး။ h နဲ့ y အရောမပါရဘူး
တနည်းအားဖြင့်ဟိုဒီမှာကြည့်လိုက်ပါကျွန်တော်အပြာရောင်ထဲမှာ highlight လုပ်ထားတယ်အခုနောက်တစ်ခါထပ်ပြီး highlight လုပ်လိုက်ပါတယ်ဒီမှာ BHY အဲ့ဒါဆိုရင်အဲ့ဒီ HY ကပျောက်သွားမှာဖြစ်တဲ့အတွက် B တန်ဖိုးက3ညကိုဖြစ်ရမှာဖြစ်ပါတယ် B 3ညဖြစ်ရ B 3ညဖြစ်မှာပါရာဘိုလာဖြစ်မယ်အဲ့ဒီထဲမှာ B 3ညဖြစ်ခဲ့ပြီဆိုရင် B square minus 4AC ဘာဖြစ်တော့3ညဖြစ်ပေါ့နော်အဲ့ဒါပါ B square minus 4AC 3ညဖြစ်ပြီဆိုရင်ကျွန်တော်ပါရာဘိုလာဖြစ်ပြီနောက်တစ်ခါကျွန်တော်ရဲ့အဖြေနောက်ဆုံးထွက်လာမယ့် equation ဒီ HY အရောမပါရပါဘူးအဲ့ဒါဆိုရင်ကောဒီကိုရင်းရဲ့2D တော့ရှာတဲ့ပုံလေးက A - C / B အဲ့ဒီကနေပါရမှာတော့2 theta ရ2 theta ရရင် theta ကိုရှာလို့ရတယ် theta ဘာလို့ရှာတာတော့ sin နဲ့ cos ကိုလိုချင်လို့ဖြစ်ပါတယ် sin နဲ့ cos ကိုဘာလို့ချင်လို့ချင်တာတော့ x ကိုနေရာမှာအစားသိမ်းဖို့ရအတွက် a prime cos y prime sin အဲ့မှာ sin နဲ့ cos တွေအသုံးချပါပြီ y နေရာမှာအစားသိမ်းမဲ့ကောင်အတွက် a prime sin ပေါ့ y prime cos အဲ့ဒီကောင်လေးရှာထားပါဟုတ်ပြီအဲ့ဒီ h နဲ့ y ဒီအတွဲတွေကိုဒီအတွဲတွေကိုကျွန်တော်တို့ကပေးစားညီမချင်းရဲ့ h တဲ့ y နေနေရာမှာတွားပြီးအစားသွင်းပါအစားသွင်းလိုက်တဲ့အခါဘာဖြစ်သွားပြီးတော့ဆိုတော့အစားသွင်းလိုက်တဲ့အခါပုံလိပ်စာအုပ်ထဲမှာလည်းအစားသွင်းပြတယ်။ဟောပြီးတော့ example တွေမှာသွင်းပြတယ်။သို့တော့အဲ့အစားသွင်းတာကိုသူကမရှင်းတော့ဘူး။မရှင်းတော့ဘဲနဲ့ဘယ်ရောက်သွားတော့ဆိုတော့တခါတည်းနဲ့ကျွန်တော်တို့ဒီလိုမျိုးပုံစံလေးအဖြေစီကိုတန်းရောက်သွားပါတယ်။ဘာလို့ရောက်တာတော့ဟုတ်ပြီဘာလို့ရောက်တာတော့ဆိုတာကြီးကိုဒေါက်တာအောင်ကျော်ကသူ့ရဲ့ channel တွေကစောင်းပါမှာဒီတိုင်းပြပါတယ်။အဲဒီမှာကျွန်တော်နံပါတ်6ကိုကြည့်လိုက်ပါ။ a square ရဲ့မြောက်ဘော်ကိန်းကအပေါင်း a square ရဲ့မြောက်ဘော်ကိန်း a အပေါင်းပေါ့ဗျာ။ bx ဆိုရင် b ရဲ့ b ရဲ့လက္ခဏာလည်းအပေါင်း y square ရဲ့မြောက်ဘော်ကိန်းက c c ရလည်းအပေါင်း a အပေါင်း b အပေါင်း c အပေါင်းဆိုရင်သိကြတယ်အဲ့ဒီကောင်ဟာ h prime square y prime နဲ့သွားမှာ။ဒီနေ့အဖြစ်ကျွန်တော်ရမယ်နောက်ဆုံးရလာမယ်ဂရက်တီပါဇောက်ပုံတော့မဟုတ်ကားငယ်ပုံဖြစ်ပါတယ်။ဟုတ်ပြီနော်။ပါဇောက်ပုံတော့မဟုတ်ကားငယ်ပုံဖြစ်ရမယ်။တကယ်လို့ y prime ရဲ့ရှေ့မှာအပေါင်းဖြစ်ခဲ့ရင်တော့ပါဇောက်ပုံဖြစ်မှာပေါ့။အဲ့ဒါဆိုရင်ကျွန်တော်ကမိကုန်းကိုကြည့်လိုက်တာနဲ့အပေါင်းအပေါင်းတွေ့ရင်အဲ့ဒါဒီ x2 y လို့ပြောလို့ရပြီ။ x2 y ဟုတ်ပြီနော်။ဒီနေရာမှာရှေ့ကအင်းကြီးတို့ပါညာတို့ခဏထားလို့ရပါတယ်။ဟုတ်ပြီ။မိကုန်းကအပေါင်းရဲ့အနှုတ်ရဲ့အပေါင်းရဲ့ဖြစ်လာပြီဆိုရင်တော့အဲ့ဒါဒီ y square h ဖြစ်ပါတယ်။တနည်းအားဖြင့်ကျွန်တော်ရဲ့ graph ဟာ open right or open left တနည်းအားဖြင့်တစ်ပုံသုံးပုံငါပုံပေါ့နော်။အပေါ်မှာဆိုရင်အပေါင်းပေါင်းပေါင်းဆိုရင်ပါးစောက်သုံးပုံကန်းငယ် h square y တစ်ထပ်။နောက်တစ်ခါပေါင်းအနှုတ်ပေါင်းဆိုရင် y square h တစ်ထပ်။ graph ဒီတစ်ပုံသုံးပုံငါပုံဖြစ်ပါတယ်။အဲ့ဒီခါမှာ a prime ရလာမယ့် a prime h square ရဲ့ a prime square ရဲ့မြောက်ဘက်ကိန်းဖြစ်တော့ a prime ဟာ a နဲ့ c ပေါင်းပေးလိုက်ပါအဲ့လိုပဲအပေါင်းနှုတ်ပေါင်းဖြစ်ခဲ့ရင် c prime y prime square d prime h အဲ့ဒီရှေ့က y prime square ရဲ့မြောက်ဘက်ကိုဘယ်လိုရှာမှာတော့ a နဲ့ c နဲ့ပေါင်းပေးလိုက်ပါဟုတ်ပြီအဲ့ဒါဆိုရင် a prime ဖြစ်စေ c prime ဖြစ်စေ a ပေါင်း c လို့ပြောပါအဲ့မှာဘာသွားထူကြတော့ဆိုတော့အဲ့ဒါဆိုရင် a prime square y prime လို့ဖြစ်ခဲ့ရင်ဆိုရင်ကျွန်တော်တို့ဒီဘာမကြည့်ရဘူးတော့ a prime square လို့တယ် y prime လို့တယ်အဲ့ဒါဆိုရင်ဘာဖြစ်တော့ကျွန်တော်တို့က xy အရောတွေကိုကျွန်တော်ထည့်ပြစရာမလိုဘူး။ပြီးရင်ကျွန်တော်တို့ကဘာဖြစ်တော့ဆိုတော့အဲ y prime square ကို y prime square ကိုအဲ့ဒီကောင်ကိုကျွန်တော်တို့ကရှင်းစရာမလိုတော့ဘူး။ဒါပဲနော်။အဲ့ဒီနေရာမှာရှင်းစရာမလိုတော့ဘူး။အဲ့ဒါဆိုရင်ဘာဖြစ်တော့ a prime တစ်ထက်နဲ့ y prime တစ်ထက်နေရာမှာအစားသွင်းပြီးရှင်းရမယ်။ဟုတ်ပြီအဲ့တော့ဒီအရလေးကတော့အိတ်တစ်ချက်ရဲ့မြောက်ဘက်ကိန်းအတွက်ခုနကတော့ပြပြီးသားပါ d cos theta ပေါင်း e sin theta မိုင်းနဲ့ d sin theta ပေါင်း e cos theta ဟုတ်ပြီနောက်ဆုံးညီမြချင်း prime နေနဲ့ရတဲ့အခါ prime ကိုဖြုတ်ပြီးတော့ထိတ်ဆုံးမှတ်ရှာပါဘလို့ပြင်ပြီးတော့ပုံဘလို့ပြင်တယ်လဲ open up လား open down လား open right လား open left လားစဉ်းစားပြီးတော့ပုံကျန်းဆွဲပါပုံကျန်းကိုအကျန်းလေးမှာပဲဆွဲမှာဖြစ်ပါတယ်ကလေးကိုလည်းပုံကျန်းဆွဲခိုင်းပါဆွဲခိုင်းပြီးတော့မှကျွန်တော်တို့က a prime y prime ပေါ်မှာစောင်းသွားတော့ rotate လုပ်ထားတဲ့အားလေးကိုပြောင်းယူมาဖြစ်ပါတယ်ပုံကျော်အတွက် x prime ဝင်ရိုးကို dotted line နဲ့ဆွဲပါရှာထားတဲ့အတိုင်း x prime y prime ဝင်ရိုးကိုဆွဲပါခုနကတော့ပုံကျန်းဆွဲထားတဲ့အတိုင်း x prime y prime ပြင်ညီมาဆွဲလိုက်ရင်ကျွန်တော်တို့အဖြေတက်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီညမှာတွေ့ပြီးသားလေးကျွန်တော်က license ကဝယ်လို့မရသေးဘူး license တစ်ခါဝယ်ထားတာပြတ်သွားတယ်လိုင်စင်ဝယ်လိုက်တော့ပြတ်သွားတဲ့အခါကျတော့ကျွန်တော်ကလိုင်စင်ဝယ်ရမကြောက်ဟောပတ်စံဆုံးသွားအဲ့တော့ကျွန်တော်အခုလောလောဆယ်အခုလောလောဆယ်မလုပ်ထားတော့ဆိုတော့